မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသက်ပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေအတူအားကစားသတင်းတွေကိုလည်းရှုစားကြမှာပါခင်ဗျာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကိုအကျဉ်းထောင်ကနေနေရာပြောင်းရွှေ့လိုက်တယ်လို့စစ်ကောင်စီကထုတ်ပြန်ခဲ့ပြီးမှစစ်ကောင်စီဟာမိခင်ဖြစ်သူကိုလူသားတစ်တိုင်းအဖြစ်သုံးချနေလားဒါမှမဟုတ်အပေးအယူအတွက်သုံးချကျင်တာလည်းဖြစ်နိုင်တယ်လို့တားဖြစ်သူ Kim Eric ကဝေဖန်လိုက်ပါတယ်ရာသီဥတုပူပြင်းလွန်းတာကြောင့်ပြီးခဲ့တဲ့ဗုဒ္ဓဦးနေ့ကနိုဗယ်ငင်းချမ်းဆုရှင်ဒေါက်တာဆန်းစုကြည်ကိုနေရာရွှေ့ပြောင်းလိုက်တာလို့ဆိုပါတယ်ရာသီဥတုကအပူချိန်ပြင်းထန်နေတဲ့အချိန်ဖြစ်တဲ့အတွက်ဒေါက်တာဆန်းစုကြည်နဲ့ဦးဝင်းမြင့်မမဟုတ်ပဲကျန်တဲ့ကျမရဲ့အရာလိုအပ်တဲ့အကျဉ်းသားတွေနဲ့အသက်ကြီးတဲ့အကျဉ်းသားတွေကိုအပူတန်ကာကွယ်နိုင်ရေးအတွက်လိုအပ်တဲ့ကာကွယ်မှုတွေလှုပ်ဆောင်ပေးနေတယ်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကပြောထားပါဗျ။ဒါပေမဲ့ဘယ်နေရာကိုရွှေ့တယ်လို့အတိအကျပြောမထားသလိုရိုက်တာသတင်းဌာနကမင်းများနာကိုလည်းမတုံ့ပြန်ပါဘူး။ဒေါအောင်ဆန်းစုကြည်ဟာအရင်စစ်အစိုးရလက်ထက်မှာစုစုပေါင်း15နှစ်လောက်နေအကျဉ်းချုပ်နဲ့နေထိုင်ခဲ့ရပါဗျ။အသက်88နှစ်အရွယ်ရှိပြီဖြစ်တဲ့ဒေါအောင်ဆန်းစုကြည်ကို2021ခုနှစ်အနာသိန်းကလေးကဖန်ဆီးထားခဲ့တာဖြစ်ပြီးအမှုအမျိုးမျိုးနဲ့ထောင်ဒဏ်28နှစ်ထိချမှတ်ထားပါတယ်စစ်တပ်ကအစီအစဉ်တွေကဘာရီလဲတော့မပြောနိုင်ပဲမိခင်ဖြစ်သူကိုဘလို့အတုံးချမလဲဆိုတာတော့ပြောဖို့ခက်ကြောင်းသူဟာအပူဒဏ်ကြောင့်တတိလိဟစ်စတော့ပါဖြစ်သွားတယ်လို့ကြားပြီးအခုအချိန်နေပိုကောင်းတဲ့နေရာကိုရွှေ့ပေးတယ်လို့မျှော်လင့်ရကြောင်းတားဖြစ်သူကင်အရစ်ကပြောပါတယ်ခင်ဗျာဧပြီလ18ရက်မွန်လဲ3နှစ်လောက်ကမွန်ပြည်နယ်မော်လမြိုင်မြို့မူပေါ်နယ်မြေရဲစခန်းမှာရဲတပ်ဖွဲ့ဝင်တွေနဲ့အချုပ်ခန်းဖောက်ပြင်းတဲ့အကျဉ်းသားတွေအပြန်လည်ပြစ်ခတ်မှုဖြစ်ပွားခဲ့ရာရဲတစ်ယောက်နဲ့အချုပ်သားတစ်ယောက်တေဆုံးပြီးရဲတစ်ယောက်ဒဏ်ရာရရှိခဲ့ပါတယ်။အချုပ်သားနှစ်ယောက်ကတော့တနက်နက်လက်နဲ့အတူလွတ်မြောက်သွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မူပေါ်နယ်မြေရဲစခန်းတွင်ချုပ်နှံခံထားရတဲ့အချုပ်သား3ယောက်ဟာအချုပ်ခန်းထဲကိုပစ္စည်းလာပို့တဲ့ရဲတပ်ဖွဲ့ဝင်စီကတနက်လွတ်ပြီးထွက်ပြေးဖို့ကြိုးစားတာကြောင့်ရဲတွေနဲ့အပြန်လည်ပြစ်ခတ်မှုဖြစ်ပွားခဲ့တာလို့ဆိုပါတယ်။အချုပ်သားတွေကိုရဲကအချုပ်ခန်းတကားဖွင့်ပြီးစားစရာလာပို့တဲ့အချိန်မှာအချုပ်သား၃ဦးကတနက်လူပြီးထွက်ပြေးလို့အနားမှာရှိတဲ့ရဲတွေနဲ့အပြန်အလှန်ပစ်ခတ်မှုဖြစ်ခဲ့တာပါပစ်ခတ်မှုကြောင့်ဂန်စီ၃ဦးတေဆုံးကရဲတပ်ချက်၃ဦးနဲ့အချုပ်သား၃ဦးတေဆုံးသွားခဲ့တာပါပစ်ခတ်မှုပြီးတဲ့နောက်အချုပ်သား၃ဦးကတော့တနက်နက်လက်ယူပြီးလွတ်သွားတယ်လို့မော်လမြိုင်မြို့ကန်တယောက်ကပြောပါတယ်အချုပ်ခန်းဖောက်ပြီးလွတ်မြောက်သွားတဲ့အချုပ်သား၃ယောက်ဟာနိုင်ငံရေးအကျဉ်းသားတွေမဟုတ်ပဲတခြားအမှုတွေနဲ့အချုပ်ကြခံရသူတွေဖြစ်တယ်လို့ဆိုပါတယ်အချုပ်သား၂ယောက်ထွက်ပြေးလွတ်မြောက်သွားပြီးတဲ့နောက်စကောင်စီတပ်သားတွေကမုပွန်ရက်ွက်တစ်ခုလုံးကိုတင်းတင်းကြပ်ကြပ်စစ်ဆေးနေတဲ့အပြင်မြို့အဝင်မြို့ထွက်တွေမှာလည်းစစ်ဆေးနေရလို့ဒေသခံတွေကပြောပါရခင်ဗျာဧပြီလ18ရက်ကနိုင်ငံတော်အကျဉ်းထောင်တွေကအကျဉ်းသားပေါင်း3300ကျော်လွတ်ပေးခဲ့ရမှာနိုင်ငံရေးအကျဉ်းသား300ခန့်လုံးကျော်လောက်တာပါပါတယ်ဝေဝေပေးပို့ထားပါရခင်ဗျာစကောင်စီကမြန်မာနှစ်သစ်မင်္ဂလာအခါသမယအထိမ်းမဲ့ဖြစ်နေနိုင်ငံတော်ရဲ့စေတနာမြတ်တာကိုနားလည်စီရန်ရှိရှိသွားဖြစ်လို့ဆိုပြီးနိုင်ငံတော်ဝန်အချင်းတော်တီတီကအချင်းသား3303ယောက်ကိုနှစ်စံတရနေ့မှာလွန်ငင်းဝင်ပေးခဲ့ပါတယ်လွန်ငင်းနေပါတဲ့နိုင်ငံရေးချင်းသားဦးရေကတနိုင်ငံလုံးမှာအယောက်တရာတယောက်သာပါဝင်တာဖြစ်ပါတယ်ဒါကအကျဉ်းသားအလုံးရဲ့ 3.36 ရာခိုင်နှုန်းသာနိုင်ငံရေးကျဉ်းသားတွေဖြစ်တာကိုတွေ့ရပါဗျ။ရာဇဝတ်ချင်းထုံးဥပဒေပုံမှန်401ပုံမှန်ခွဲ1အရာပြစ်ဒဏ်6ပုံတစ်ပုံလျှော့ပေါ်ပေးရဆိုတဲ့အထက်နိုင်ငံရေးပုံမှန်တွေဖြစ်တဲ့မတရားအသိအဥပဒေပောက်ကွဲစေတတ်သောဝိထုများအဥပဒေအကြမ်းဖက်တိုက်ဖြတ်မှုဥပဒေအဂတိလိုက်စားမှုတိုက်ဖြတ်ရေးဥပဒေတွေအပြင်မရိမှုလူသတ်မှုတွေလည်းမပါဝင်ဘူးလို့အင်းစိန်အကျဉ်းထောင်ကလွန်မြောက်လာသူတယောက်ကပြောပြပါဗျ။ဆွေးမှုတွေမရိမှုတွေလူသတ်မှုတွေမပါဘူး။အဲအဲ့ဒါဒီမှာအပါဆိုပြီးတော့ကျန်တဲ့လူတွေကို6ဘုတ်လို့ပေးတယ်6ဘုတ်လို့ဆိုလို့ရင်းကဥမာ1300နဲ့ကြားတဲ့လူဆိုရင်6လရမယ်အဲ1000နဲ့ကြားတဲ့လူဆိုရင်6ဘုတ်မှုပြီးတော့အဲဒီဥများမယ်ပေါ့နော်သူကအဲ့လိုမျိုးလေးပေးလိုက်တာပေါ့ကဲသူရှော့ရဲနဲ့တိုက်တဲ့လူဆိုရင်တော့ရမှာပေါ့နော်အဲရှော့ရဲနဲ့မကိုက်ဘူးဆိုရင်တော့ရမှာမဟုတ်ဘူးကျွန်တော်တို့ကတော့မိသားစုတွေပြန်ဆောင်နေတဲ့ကျွန်တော်ဝမ်းသာပါတယ်ဒါပေမဲ့ဟိုမလွတ်တဲ့လူတွေကလည်းစိတ်မကောင်းပါဘူးလို့အကုန်လုံးတော့ညီလူများလူတွေလေးဘူးလို့ဆိုလို့ရှိရင်အများကြီးလွတ်မဲ့လူတွေရှိသေးတယ်ကွနော်။ပေါင်ထဲမှာတည့်ရနေတည့်ရမောပန့်ရနာကျင်ရနေရတဲ့နေရာဆင်မပြေဘူး။အဲ့တော့အကုန်လုံးတော့ရစီချင်တာ။အင်းစိန်ချင်းထောင်တဲကလူရေ900ကျော်တထောင်နီးပါးလွန်ငင်းခွင့်ပေးပေမယ့်နိုင်ငံရေးချင်းသား18ယောက်သာပါဝင်တာဖြစ်ပါတယ်။ကျမရေးဆိုွားလို့ပြမစေယုံမစေကူတာခံနာရတဲ့နိုင်ငံရေးချင်းသားတယောက်ရဲ့မိသားစုဝင်ကတော့လွန်ငင်းတိုင်းပါဝင်လာဖို့မျှော်လင့်နေကြောင်းကိုပြောပါတယ်။မပါဘူးကတော့လည်းမျောလင်းနေပါမလားဆိုပြီးမျောလင်းနေတာဒါမှမပါဘူးကြဟုတ်ကဲ့ငါတို့နေတာကြီးနဲ့လေးနှစ်ဆိုတော့ဟောဘောအနည်းငယ်လေးလိုသေးတယ်ဆိုတော့လေးမှာဟုတ်ကဲ့ပါမပါဘူးကြဟုတ်ကဲ့ကျွန်တော်လုံခဲ့တဲ့လောက်တော့တူတော့ကိုကြီးကတော့မှန်းတာပါကိုကြီးလည်းကိုကြီးကတော့
ဟောပေါ့လာမနေတကျန်ကျော်လောက်တော့မှန်းနာတယ်ပေါ့ပြမရတော့လောလောတော့ကြီးအောင်တက်ပြီးတော့သူခုနကတော့ကြီးအောင်တက်လိုက်ရတယ်ပြတက်ပြီးတော့သူကောင်းတော့ကောင်းပါပြီကောင်းပါဆိုတော့ဒါပေမဲ့အရင်ကတော့လူပိန်နေသတော်လေးအခုကျမကြီးလည်းနည်းနည်းလေးကျွတ်တော့တော့နည်းနည်းလေးပူတော့ပိန်သွားတယ်ပေါ့အခုတော့နည်းနည်းကျမကြီးထူတော့တော့ပြန်ဖြစ်လာပါပြီဟုတ်ကဲ့ပါလူငယ်ချမ်းသာခွင့်ပေးတဲ့အထက်နိုင်ငံရေးကျင်းသားတရားလောက်သာပါဝင်တာကိုကြည်ကျင်းနေစစ်ကောင်စီရဲ့စေတနာကိုမြင်တွေ့နိုင်တယ်လို့နိုင်ငံရေးကျင်းသားများကညီဆောင်ရှောက်ရေးအသင်း ABB ကဆိုပါတယ်နိုင်ငံရေးကျက်တဲတွေနဲ့နိုင်ငံတကာဖိအားတွေကိုရောကြစေဖို့လူငယ်ခွင့်ပေးတာကစစ်ကောင်စီရဲ့ကစားကွက်တစ်ခုသာဖြစ်တယ်လို့ ABB ရဲ့အလုံးမှုဆောင်တယောက်ကပြောပါတယ်အရေးအတွက်ကတော့တော်တော်လေးကိုဟိုနည်းပါတယ်ပေါ့နော်ဒီလိုဆိုချင်နိုင်ငံရေးကျင်းသားတွေလွတ်တယ်ဆိုတာကသူတို့ရဲ့စိတ်စေတနာကြောင့်လွတ်တာမဟုတ်ဘူးကန့်တတ်ထားတဲ့သူတို့ကန့်တတ်ထားတဲ့ပုံမှန်တွေဆိုတာကလည်းကျွန်တော်နိုင်ငံရေးကျင်းသားတွေကိုအများစုဆွဲဆိုထားတဲ့ဆွဲဆိုထားတဲ့ပုံမှန်တွေဖြစ်တယ်ဒီလာကလည်းကျွန်တော်ဒီစစ်အုပ်စုကအများတန်းကျွန်တော်တို့လုံလေကြဖြစ်တယ်နိုင်ငံတကာဖိအားတွေများလာတယ်ပြည်တွင်းဖိအားတွေများလာတယ်ဆိုလို့ရှိရင်နိုင်ငံတကာကိုလှည့်စားခြင်းနဲ့အတွက်ကြောင့်ဒီလိုမျိုးနိုင်ငံရေးကျင်းသားတွေအကျဉ်းသားတွေလွတ်တယ်ဆိုတဲ့ဟာမျိုးကိုသူတို့နှစ်စင်သူတို့လုပ်နေတာပဲABB ကတော့လွမြောက်လာတဲ့နိုင်ငံတွေရဲ့ဒေတာအချက်အလက်တွေကိုတိတိကျကျရရှိဖို့ဆက်လက်လှုပ်ဆောင်နေစေဖြစ်တယ်လို့ဆိုပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးကျင်းသားများခွင့်ရဲ့ PPNM ရဲ့စင်တွေရကတော့ရမဲသင်းထောင်မှာ19ရောက်၊အင်းစိန်ချင်းထောင်မှာ18ရောက်၊တရက်ထောင်က11ရောက်၊စစ်တွေထောင်မှာ10ရောက်၊ဒိုင်ဦးနဲ့ဖျားပုံချင်းထောင်က8ရောက်၊မြင်းကြံထောင်က6ရောက်၊ပသိမ်ထောင်က4ရောက်၊ကြိုင်မျောနဲ့မြကြီးနားမှာ3ရောက်ကံကောတာယာဝရီမိထီလာအချင်းထောင်တွေမှာနှစ်ယောက်စီအိုးဘိုပြီးဘိနေပြော်နဲ့ဒဝဲထောင်တွေကတော့တယောက်စီနဲ့စုစုပေါင်းနိုင်ငံရေးအချင်းသားတရားတယောက်သာပါဝင်တာဖြစ်တယ်လို့သိရပါဗျ။ကျွန်မဝေပါ DPP ရုံးမြင့်တန်ကြားရအောင်ဆောင်ရတဲ့တင်တွေကိုရှုစားခဲ့ရတာပါကျွန်တော်ကတော့ဇွဲသစ်ပါကျေးဇူးတင်ပါခင်ဗျာ။